တက်မတော်ကနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်905ကကြီးနဲ့တရားစွဲဆိုခံထားရတဲ့ဗိုလ်ကြီးအောင်နေမျိုးစဉ်ကိုရန်ကုန်တိုင်းဒေသကြီးတိုက်ကြီးမျိုးနဲ့တရားရုံးကဒီနေ့စက်တင်ဘာလ20ရက်နေ့မှာထောင်ဒဏ်တစ်နှစ်ချမှတ်လိုက်ပါတယ်။ AI တိုင်းဒေသကြီးအဖြောင်းမျိုးမှာဧပြီလ1ရက်နေ့ကပြုလုပ်ခဲ့တဲ့2008ဖွဲ့စည်းပုံပြင်ဆင်ရေးဟောပြောပွဲမှာဗိုလ်ကြီးအောင်နေမျိုးစဉ်ကတက်မတော်နဲ့ပတ်သက်လို့ဝေဖန်ပြောဆိုခဲ့တယ်ဆိုပြီးရန်ကုန်တိုင်းစစ်ဌာနချုပ်ကဒုတိယဗိုလ်မှူးကြီးတိုးလင်းကတရားစွဲခဲ့တာပါ။ကိုကျော်စောမနေလာခံတော့အမှန်တရားတိုင်းလက်တီကိုပြည်သူ့တစ္ဆာကိုဆက်ဆောင်ပြီးကိုကျွန်တော်ပြောခဲ့တာဖြစ်တယ်။ဒါပေါ်မှာလက်မခံနိုင်ဘူးပြည်သူ့တစ္ဆာကိုလည်းမဆောင်တည်ဘူးအခုတော့ခိုင်းလို့ရတယ်ဆိုတဲ့အောက်ခြေရတပ်ဖွဲ့ဝင်တွေကိုအမိန်ပေးခိုင်းစေပြီးတော့ပြည်သူ့နဲ့ပွဲထားနေတဲ့ခင်ဗျားတို့ဆရာနာရှင်တွေဘယ်တော့မှလူများဝင်လာဘူး။ဒီနေ့တရားရုံးအမိန့်ချမှာတော့ဦးနေမျိုးစင်ပုံပါတဲ့တီရှပ်တွေဝတ်ပြီးတော့လာရောက်ဝင်ရတဲ့သူတွေလည်းရှိခဲ့ပါတယ်။ဒီမိုကရေစီနိုင်ငံစတင်တည်ထောင်နေတဲ့ဒီမြန်မာနိုင်ငံမှာပေါ့နော်။ဒီမိုကရေစီနှီးကြကြအများအတွက်သူဟာဆိုလို့ရှိလို့ရှိရင်တကယ်ကိုလွတ်လပ်စွာပြောဆိုခွင့်ရမရဘူးဒါသူသက်သေပြသွားတာပါပဲ။သူပြောသွားတဲ့စကားရဲ့အဲမှာလည်းဟိုတမတော်နာတမတော်ကိုထိခိုက်အောင်တမတော်နာချင်အောင်ပြောခဲ့တဲ့စကားလေးမပါခဲ့ပါဘူး။ဘာလို့လဲဆိုတော့သူပြောခဲ့တဲ့စကားရောင်းတော့မှပြည်သူစစ်တပ်တမတော်ဖြစ်ဖို့အတွက်ပဲသူရည်ရွယ်ပြီးပြောခဲ့တာပါ။အဲ့တော့ဒီနေ့အဖြေရဲ့ရလဒ်ကဘာလဲဆိုတော့ကျွန်တော်နိုင်ငံမှာလွတ်လပ်စွာပြောဆိုခွင့်ဆိုတဲ့ဆုံးရှုံးနေဆုံးလွတ်လပ်စွာပြောဆိုခွင့်နေဆုံးရှုံးနေတဲ့ဆိုတာဟာဒါသက်သေပါပဲ။ဒီနေ့မျိုးစဉ်ကိုတော့အခုအမှုပြင်ဝါခေမမျိုးက2008ခြေကံဥပဒေပြင်ဆင်ဟောပြောပွဲနဲ့ပတ်သက်ပြီးတော့လေနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုနဲ့တက်မတော်ကတရားစွဲထားပြီးအဲ့ဒီအမှုကတော့လာမယ့်စက်တင်ဘာလ26ရက်နေ့မှာအပိတအမိန့်ချတော့မှာဖြစ်ပါတယ်။ပြီးခဲ့တဲ့ဩဂတ်စ်လ29ရက်နေ့ကလည်းတက်မတော်ကနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်နဲ့တရားစွဲခဲ့တဲ့ဒရိုက်တာမင်းထင်ကိုကြီးကိုအင်းစိန်မြို့နယ်တရားရုံးကထောင်ဒဏ်တစ်နှစ်ချမှတ်ခဲ့ပါသေးတယ်။